မင်းရှိမြအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုဒီပရင်နိုင်ငံရေးလှုပ်ရှားတက်ခိုက်မှုဆိုတဲ့ဖြစ်ရမှန်အကြောင်းအရာလေးကိုတင်ဆက်ပြီးတော့มาဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာဒီပရင်နိုင်ငံရေးစံဖတ်လှုပ်ရှားတက်ခိုက်မှုဆိုင်ရာထပ်မံစုံစမ်းလေ့လာတွေ့ရှိချက်များကိုအခြေခံ၍ကြိုတင်ကြံစည်ဆောင်ရွက်မှုဖြစ်ကြောင်းကိုတင်ပြစီရင်ခံခြင်း။နာဖာဆေးဥစုဟာဒီပေးရင်တွင်ဖြစ်ပွားခဲ့သောနိုင်ငံရေးစံဖတ်တက်ခိုက်မှုနှင့်ဆက်လျင်း၍အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအားပေးထောက်ခံသူများနှင့်ဆန့်ကျင်ကန့်ကွက်သူတို့ကြောင့်ခိုက်ရန်ဖြစ်ပွားမှုဖြင့်ဝါဒဖြန့်ရေးသားပြောဆိုလျက်ရှိပါသည်။သို့တော်လည်းဒီပေးရင်ထုံကိုတက်ခိုက်ရေးစီမံချက်ကိုအချိန်ယူပြင်ဆင်ကျူးလွန်ခဲ့ခြင်းကြောင့်နောက်ပိုင်းတွင်ခိုင်လုံသောတပ်သည်အထောက်အထားများပေါ်ထွက်လာခဲ့ပါတယ်တက်ခိုင်မှုပြီးတွင်ခြေရလက်ရသဲလုံစားများကိုအပြီးပြတ်ဖျောက်ဖျက်ပြည့်ရန်လဲကြိုတင်စီစဉ်ထားကြောင်းတွေ့ရှိရပါတယ်တို့ရတွင်လူပေါင်းထောင်ချီပါဝင်ပတ်သက်ခဲ့သောခြုံခိုလှုပ်ကြံမှုကြီးမှသဲလုံစားများထောင်ချီကြံရစ်ခဲ့ပါတယ်ကြိုတင်စီစဉ်ထားကြောင်းပထမဆုံးတည်တာသည့်ချက်မှာသတင်းဆက်လက်ပြည့်ပြည့်စုံစုံမရသေးပဲမေ31ရက်နေ့တွင်ချက်ချင်းသတင်းစာရှင်းလင်းပွဲလုပ်ခဲ့သောချက်ဖြစ်ပါတယ်။လို့သမားဝင်ကြီးဦးတင်ဝင်းနဲ့ထောက်လိုင်းရေးဗိုလ်မှူးချုပ်တန်းထွန်းတို့ဦးဆောင်ရှင်းလင်းသောရင်းသတင်းစာရှင်းလင်းပွဲတွင်လူ၄ယောက်သေဆုံး၍50ဦးဒဏ်ရာရရှိသည်ဟုသတင်းထုတ်ပြန်ခဲ့သည်ကိုလူထုကမှတ်မိနေပါတယ်။သို့တော်လည်းသေဆုံးသူများနဲ့ဒဏ်ရာပြင်းထန်သူများ၏အမည်စင်းကိုထုတ်ပြန်ပေးနိုင်ခြင်းမရှိခဲ့ပါ။ဒီပေရင်လူသတ်မှုတွင်ဘာတွေဘလို့ဖြစ်ခဲ့ကြောင်းသတင်းဆက်လက်များကိုစောင့်ဆိုင်းနေကြမလို့ပဲကြိုတင်ရေးသားထားတဲ့စညွန်တိုင်းသတင်းစာရှင်းလင်းပွဲတွင်ဖက်ခဲ့သည့်အတွက်ရှေ့နောက်မညီသောသတင်းဆက်လက်များထဲမှတဲလွန်စာများစတင်ပေါ်လာခဲ့ခြင်းဖြစ်ပါတယ်နောက်ပိုင်းတွင်နိုင်ငံတကာသတင်းမီဒီယာများ၏ကြီးစုကြောင့်ဒီပေရင်ချောင်းမြောင်လှုပ်ကြံတက်ခိုက်မှုကြီးဖြစ်ရမှန်များဖုံမရဖိမရရုပ်လုံးပေါ်လာခဲ့ပါတယ်တည်သူ၄ယောက်မကပဲ90အထက်မှာရှိကြောင်းမျက်မြင်သက်သေများကပြောပြခဲ့ကြတယ်တိုက်ခိုက်မှုစမီစကန်သွင်းလေးကျင်းခဲ့ပုံမှာစပြု၍တိုက်ခိုက်မှုပြီးတွင်ဖမ်းမုံစည်းပုံအလောင်းဖြောက်ဖြက်ပုံများဆုံးအထောက်ထားတတိကြီးပေါ်လာခဲ့ပါတယ်ဒီပရင်လူသက်ပွဲတွေ့ကြုံများကိုထိုင်းနိုင်ငံထက်လွတ်တော်နိုင်ငံသားရေးရာကော်မတီဥက္ကဋ္ဌရှေးမောက်တွင်၎င်းအမေရိကန်ကွန်ဂရက်လွှတ်တော်ရှေးမောက်တွင်၎င်းမျက်မြင်သက်သေများကကြမ်းကြိမ်ထွက်ဆိုနိုင်ခဲ့ကြပါတယ်ထူထွက်ဆိုချက်များကနာဖာဤလိညာဝါရဖြတ်မှုများကိုဖော်ထုတ်ဖွင့်ချနိုင်ခဲ့ပါသည်။အခုနောက်ဆုံးရရှိသောသတင်းအရဒီပဲရင်တွင်အခင်းဖြစ်စဉ်သေဆုံးခဲ့သူစုစုပေါင်း282ဦးရှိကြောင်းစည်ရင်ပြုစုရာတွင်ပါဝင်သူဝန်ထမ်းတို့၏ပြန်လည်ပြောပြချက်အရသိရှိရပါသည်။သို့ဖြစ်၍ဒီပဲရင်နိုင်ငံ၏လှုပ်ရှားမှုနှင့်ဆက်လျင်း၍လွတ်လပ်သောအထူးဆောင်ဆန်းစစ်ဆေးရေးအဖွဲ့တစ်ဖွဲ့ကိုတာဝန်ပေးရ၍လေလာစုံစမ်းခိုင်းရန်လိုအပ်ကြောင်းကုလသမဂ္ဂလူခွင့်ရေးကော်မရှင်ပါဝင်နိုင်ငံတကာလူခွင့်ရေးအဖွဲ့များနိုင်ငံတကာအစိုးရများကတိုက်တွန်းပြောဆိုလာခဲ့ကြခြင်းဖြစ်တဲ့အထူးစုံစမ်းစစ်ဆေးရေးအဖွဲ့၏စုံစမ်းလေလာတွေ့ရှိချက်များကိုအစည်းအဝေးခံတင်ပြနိုင်ခြင်းအဖြစ်နောက်နောက်ယခုကဲ့သို့အလားတူဖြစ်ရမျိုးထပ်မံဖြစ်ပေါ်မလာအောင်ကာကွယ်ရန်ရည်ရွယ်သည်ဟုဆိုတဲ့ဒီပဲရင်ဖြစ်ပွားခဲ့သောနိုင်ငံ၏အကြမ်းဖက်တိုက်ခိုက်မှုနှင့်ဆက်လျင်း၍စုံစမ်းလေးလာတွေ့ရှိရသောတပ်သေးထောက်ထားများအရယခုကိစ္စသည်တာမန်ရာဇဝတ်မှုများမကဟုပင်စုံနိုင်လောက်သည့်ထိကြီးကျယ်နေကြောင်းတွေ့ရသည်။တာဝန်ရှိအာဏာပိုင်အဖွဲ့စည်းကိုယ်တိုင်ပါဝင်ပတ်သက်နေသောစိုးတင်ကြံစည်လူစုလိုက်သက်ပြတ်မှုဖြစ်ကြောင်းလည်းထင်ရှားနေပေတဲ့ထို့ကြောင့်ပြည်ထောင်စုမြန်မာနိုင်ငံမျိုးသားညွန်ပေါင်းစုရနေဖြင့်အထူးစုံစမ်းစစ်ဆေးရေးအဖွဲ့ပေါ်ပေါမလာမီဒီပိုင်းရေးကိစ္စဆိုင်ရာဆက်လက်ထောက်ထားများကိုရနိုင်သမျှစုဆောင်းကမှတ်တမ်းပြုဖြန့်ဝေရန်လိုအပ်သည်ဟုယူဆ၍ယုံကြည်အားကိုးလောက်သောသတင်းရက်ွက်များမှရရှိခဲ့သည့်သတင်းမတန်များကိုအစီရင်ခံဖြန့်ဝေလိုက်ခြင်းဖြစ်ပါသည်ဒီပရင်အစီရင်ခံစာ2003ခုနှစ်မေလ30ရက်ဒီပရင်နိုင်ငံလှုပ်ရှားမှုကြီးတွင်အာဏာပိုင်များ၏ဂျိုတင်ကြံစီဆောင်ရွက်မှုများနှင့်ပတ်သက်၍လေးလာစုံစမ်းတွေ့ရှိချက်များကိုတင်ပြအစီရင်ခံခြင်း30ရက်5လ2003နေ့မတိုင်မီ25ရက်5လ2003နှစ်ရည်နှစ်မှာစာရွေးရွှေဘိုခရိုင်ကြံ့ခိုင်ဖွံ့ဖြိုးရေးတင်းဟာအမကန်စံဖို့အဖွဲ့ဝင်များလူဝင်အား250ရရှိအောင်စုဆောင်းထားစီခဲ့ပါတယ်
ထိုလူအင်အား250ကိုရှေးဘုံမြို့ကာဂျီဝင်းတွင်ရှိစံဖုံရုံတွင်နေစဉ်ထမင်းကြွေးကညာအိတ်စူးစီးထားခဲ့ခြင်းဖြစ်ပါတယ်။စူးစီးထားသောဖွဲ့ဝင်တို့မှတာဝန်ရှိသူများကျွန်တော်တို့ကိုမြည်သည့်တာဝန်ပေးမှလည်းဟုမေးသောအခါအစိမ့်တန်လျင်ပြောမည်ဟုသာပြောထားပါတယ်။မြို့နယ်တွင်ရှိရဲတပ်ဖွဲ့ဝင်များအရဝတ်ဝတ်စီ၍ဝင်းရင်တို့များဒိုင်နာကားစင်းစာရရှိအောင်ဆောင်ရွက်ရမည်ဟုတာဝန်ပေးခိုင်းစေပါရယ်။ရွှေဘုံမြို့ဝင်အောင်မြေကျောင်းဝင်းတွင်ရှိတနေရာတွင်ဝင်းရင်တို့များပြုလုပ်ခဲ့ပါလေ။မေလ30ရက်နေ့နနက်9နာရီတွင်အမှတ်3ရပ်ကွက်နေဓာတ်စီရောင်းသူဦးမြင့်အောင်ပိုင်ဒိုင်နာကားဖြင့်ရင်းဝင်းရင်တို့များတင်ဆောင်ကဒီဘရင်အခင်းဖြစ်ပွားရာနေ့ရှိစေမြောင်းဝင်းဟောင်းတွင်ကိုစူတင်ပို့ဆောင်ထားခဲ့ပါရယ်။2003ခုနှစ်မေလ25ရက်နေ့တွင်စကိုင်းတိုင်းမုံရွာမြို့ရှိထောင်လိုင်း20ဒီလေဒီဘင်းကိစ္စစီမံချက်တွင်ပါဝင်တာဝန်ယူခဲ့ပါသည်ထောင်လိုင်း20မှာတက်ချက်ဖြစ်သူမမောင်အားရွှေဘူထောင်လိုင်းတက်ဆွယ်သူအားဖြင့်တာဝန်ထမ်းဆောင်ရန်စီလုပ်ခဲ့ပါသည်ရင်းမေလာ29နှစ်တွင်ရွှေဘူထောင်လိုင်းတက်ဆွယ်မှုရင်ထွေးနှင့်မမောင်ထောင်လိုင်း20တို့ကလူရက်မှုလူသတ်မှုများကျူးလွန်ခဲ့ပူ၍နာမည်ဆိုးနှင့်ကြော်ကြားနေသူရွှေဘူမြို့နယ်မေကွန်ကြီးရွာမှာမောင်ပေါ်သိန်းနဲ့မောင်ချစ်မောင်နှံတို့ကခေါ်ယူပြီးစီမံချက်တွင်ပါဝင်ဆောင်ရွက်ရန်တာဝန်ပေးပါလေ။ရင်းနောက်မေလ30ရက်နေ့နေ့လယ်တွင်ရွှေဘူခရယကဥက္ကဋ္ဌဒုတိယဗိုလ်မှူးကြီးတန်းဟိုင်ညွှန်ကြားချက်အရမောင်ပေါ်သိန်းနဲ့မောင်ချစ်မောင်နှံတို့ကရှင်မောင်ဖြစ်သူမောင်သိန်းထုံးမောင်နှင်သောရှင်အမတ်ကိုးကစီမြင်းဆောင်993ညကိုဖြင့်ဒီဘယ်ရင်ဆယ်မြောင်းရုံးဟောင်းကိုပို့ဆောင်ထားခဲ့ပါလေ။ထိုရင်မှန်ကိုကကြီးမြင်းဆောင်993ဤပန်းရှင်မှာရွှေဘုံမြို့အမှတ်1ရပ်ကွက်နေဒေါ်ရှမ်းမှာဖြစ်ပါတယ်မေလ29ရက်နေ့တွင်ရွှေဘုံမြို့နယ်မယကဥက္ကဋ္ဌဖြစ်သူဦးမြငွေသည်ခွင့်ယူ၍ရေစကြိုမြို့ရှိ၎င်း၏တူဖြစ်သူမင်္ဂလာဆောင်ကိုရောက်ရှိနေရာဦးမြငွေအားရေးပေါ်ပြန်ခေါ်လိုက်ပါတယ်ထို့နောက်ရေဦးစေမြောင်တိဆောက်ရေးယုံ၎င်းတို့ခေါ်ရှေတန်းကိုကဲယုံတွင်ဦးမြငွေအားတွားရောက်တာဝန်ထမ်းဆောင်စေခဲ့ပါတယ်၎င်းရှိရန်ကိုကဲရုံတွင်အနောက်မြောက်တိုင်းစစ်တနာကျုပ်တွင်ရင်မူကရုံထိုင်ပြီးဦးဆောင်စီစဉ်ကိုကဲခဲ့ပါသည်။၎င်းကိုကဲရုံတွင်ဒီဘဲမျိုးနှင့်လက်လုံကြီးရွာမှစံဖို့အဖွဲ့ဝင်မောင်ထွန်းထွန်းလည်းတာဝန်ပေးခံခဲ့ရပါသည်။2003ခုနှစ်မေလ29ရက်နေ့တွင်ရွှေဘူခရယကဥက္ကဋ္ဌဒုဗိုလ်မှူးကြီးတန်းဟန်ညွှန်ကြားချက်ဖြင့်ခရိုင်ရဲမှူးဦးလာမြေပါဝင်အာဏာပိုင်ဖွဲ့စည်းမှလူကြီးများကရွှေဘုံမြို့မှာရက်ကွက်ဆေးရက်ကွက်မှာဥက္ကဋ္ဌများခေါ်ယူပြီးရက်ကွက်တစ်ခုလျင်လူငယ်လူလက်ပိုင်း10ဦးကြစီခေါ်ယူစေပြီးမေလ30ရက်နေ့နံနက်ပိုင်းတွင်ရွှေဘုံမြို့ရန်ကြီးအောင်ပန်းချံတွင်ရှိခန်းမတွင်စူးစီးစေခဲ့ပါတယ်ထို့နောက်တာဝန်ရှိသူများကရက်ကွက်တည်တည်မှာခေါ်ယူထားသူအခြေအနေမဲ့လူငယ်လူလက်ပိုင်းများကိုတူးလျင်နေရက်ခ900စီပေးမည်ဟုပြောထားပါတယ်မေလ31ရက်နေ့ရွှေဘုံမြို့မယကဥက္ကဋ္ဌရုံးခန်းရှိ၌နနက်10နာရီခွဲတွင်ရွှေဘူမယကတွင်မှုဖြစ်သူဦးသိန်းဝင်းကမြို့ပေါ်ရက်ကွက်ဆေးရက်ကွက်မှလူကြီးများမင်းတို့ခေါ်ရတဲ့သူတွေစုံပြီလားစောဆွဲထားတဲ့ကားတွေကိုရောက်ပြီလားဟုမေးမြန်းပါတယ်ထို့စူးစီးထားသူများရွှေဘူမြို့ရန်ကြီးအောင်ပန်းချံတွင်ရှိခန်းမကိုခေါ်ဆောင်သွားပါတယ်ထို့နေမှာပင်ကာဂျီဝင်းတွင်ရှိစံဖို့ရုံးတွင်ဇူတင်စူးစီးထားသောစံဖို့အဖွဲ့ဝင်များစံဖို့ခရိုင်တွင်မှုတင်းမြဲမျိုးနယ်ကျန်းဖို့တွင်ရမှုဇော်ကြီးအဖွဲ့ဝင်ထွန်းကိုတက်ချီနေမြစ်ကျော်ဦးမြင့်တို့ကဥဆောင်ကချောဆွဲထားသောကားများဖြင့်ရွှေဘူခရိုင်ရေဦးမျိုးကိုခေါ်ဆောင်သွားခဲ့ပါသည်ရေဦးမျိုးကိုရောက်ရင်ရေဦးမျိုးခရယကရုံတွင်အလုံးစူဝေးစီပြီးနနက်စာကိုတူးလျင်ကျောက်ပြုတ်တလုံးငပိတောင်ဖြင့်ထမင်းကျွေးပါသည်အလုံးထမင်းစားပြီးနောက်ရွှေဘူခရယကဥက္ကဋ္ဌဒုတိယဗိုလ်မှူးကြီးတန်းဟန်ကဒီတမင်းကိုဘသူကြွေးတာလဲစစ်တပ်ကကြွေးတာလား NLD ကကြွေးတာလားဟုမေးပါတယ်အားလုံးကစစ်တပ်ကကြွေးတဲ့တမင်းဖြစ်ကြောင်းပြောပါတယ်စစ်တပ်ကတမင်းကြွေးတာဆိုရင်မင်းတို့အားလုံးစစ်တပ်ကခိုင်းတာလုပ်ရမယ်ဟုပြောပါတယ်ရင်းနောက်မေလ30ရက်နေ့ညနေ6နာရီခန့်တွင်စူးစီးထားသူအားလုံးအားဒီဘေးရင်မျိုးဆယ်မြောင်းရုံးဟောင်းကိုကားများဖြင့်ပို့ပေးခဲ့ပါတယ်၎င်းနောက်ကြိုတင်စုဆောင်ထားသောဝင်းတို့များကိုတယောက်တစ်ချောင်းစီခိုင်းခိုင်းတာပါတယ်ထိုလူစုအားအခင်းပြပွားမဲ့နေရာနဲ့မလန့်မကန့်တွင်အကာအကွယ်များယူစေပြီးရဲများကိုတနက်လက်နက်များကင်ဆောင်စီကစောက်ခိုင်းထားပါသည်
တောင်ဆန်းစုကြည်ကားတိုင်းရောက်လာစဉ်ရွှေဘုံမြို့နယ်မေကွန်ကြီးရွာမှာခေါ်ထားသောလူမိုက်မောင်ပေါ်သိန်းမောင်ချစ်မောင်နဲ့ရွှေဘုံခရိုင်စံဖို့တွင်မူမောင်တင်မြေမြို့နယ်စံဖို့တွင်မူစောကြီးမောင်ဆိုးမြေမောင်ထွန်းကိုစက်ချီနီမောင်မြင့်ကျော်တို့ကအားလုံးရိုက်ကြဟေးဟုအမိန့်ပေးက၎င်းတို့ကစတင်ရိုက်နှက်ကြပါတယ်ရက်ွက်ထဲမှာခေါ်လာသူများထဲမှာတချို့ကဝင်ရိုက်ပြီးအများစုကမရိုက်နှက်ပဲထွက်ပြေးကြပါတယ်ရင်းတို့ထွက်ပြေးသူများအခင်းပြရာမှာအပြန်တွင်ကားပေါ်တင်ခေါ်မလာပဲပြစ်ထားခဲ့ပါတယ်။ရင်းကြောင့်ထွက်ပြေးသွားသူများမှာရွှေဘိုကိုနောက်တစ်ရက်မှပြန်ရောက်လာကြပါတယ်။ရင်းစံဖတ်မှုလှုပ်ဆောင်ပြီးနောက်၎င်းတို့ခေါ်ယူလာသူတို့ဟာကားဖြင့်ပြန်လည်ခေါ်ယူလာပြီးရေဦးမရက်ကယုံတွင်ညနေစာည10:17တွင်ထမင်းကျွေးပြီးရွှေဘိုမျိုးကိုညာရင်းချင်းပင်ပြန်ခေါ်လာခဲ့ပါတယ်။ယခုအစည်းအဝေးခန်းစားပါအကြောင်းအရာများမှာ2003ခုနှစ်မေလတွင်စကိုင်းတိုင်းရွှေဘိုခရိုင်ဒီပင်းမြို့နေရှိကြည်ရွာကြည်ရွာတို့တွင်အစံဖတ်တိုက်ခိုက်ရန်စူတင်ပြင်ဆင်ခဲ့ပုံနှင့်ပါဝင်ပတ်သက်သူများကြောင့်ရရှိသည့်အချက်အလက်များဖြစ်ပါသည်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထရီတွင်မူဒေါ်စန်းစုကြည်ဦးဆောင်သောစကိုင်းတိုင်းစီယုံရေးခီးစဉ်ရင်းနှံအားချုံခိုတိုက်ခိုက်ချိန်မုံရန်ရွှေဘိုခရိုင်ခရက်ကဥက္ကဋ္ဌဒူဝမူကြီးတန်းဟန်ကကြီးကြပ်ကူကယ်ခဲ့ပါသည်။ဒူဝမူကြီးတန်းဟန်၏ဒီပေရင်တက်ကွင်းတွင်ကျူတင်ပြင်ဆင်ညွှန်ကြားစီရင်ဆောင်ရွက်မှုအခြေအနေများကိုသိသာစေရန်တင်ပြစီရင်ခံခြင်းဖြစ်ပါသည်ဒီပေရင်မေလ30ရက်နိုင်ငံ၏လှုပ်ရှားမှုကျူတင်ကြံစီဆောင်ရွက်မှုတွင်ဥဆောင်စီစဉ်ညွှန်ကြားသူများနှင့်ပါဝင်သူများစီရင်1စကိုင်းတိုင်းတရက်ကတွင်မူဘုံမူရထနှင့်စကိုင်းတိုင်းရွှေဘိုခရိုင်ခရက်ကဥက္ကဋ္ဌဒူဝမူကြီးတန်းဟန်3. စကိုင်းတိုင်းရှိဘူခရိုင်ခရက်ကအတွင်ရမူဘုံမူတိန့်ထော်4. စကိုင်းတိုင်းရှိဘူမျိုးမရက်ကဥက္ကဋ္ဌဦးမြဆွေ5. စကိုင်းတိုင်းရှိဘူမျိုးမရက်ကအတွင်ရမူဦးသိန်းဝင်6. စကိုင်းတိုင်းရှိဘူမျိုးနယ်ရဲမူကြီးဦးလာမြင့် 9. စကိုင်းတိုင်းရှိဘူမျိုးနယ်ဒုတိယမျိုးနယ်ရဲမူ 10. ဒီပဲရင်မရက်ကဥက္ကဋ္ဌဦးတင်အောင်ယခုရန်ကုန်တိုင်းဗဘဲတန်းမြို့နယ်ဥက္ကဋ္ဌ9ဒီပဲရင်မရက်ကတွင်မူဦးတပ်ဦးမောင်10ဒီပဲမြို့နယ်ရဲတပ်ဖွဲ့မူဦးတောင်ဝင်၃ဝင်11ဒီပဲမြို့နယ်ရဲစခန်းမူဦးစိန်ဝင်၂ဝင်ယခုရွှေဘိုကြောင်မြောင်စခန်းမူ12ဆိုင်ပြင်ကြီးရွာရဲကောက်ဥက္ကဋ္ဌဦးလာသိန်း13စခန်းမူဦးကြည်ဝင်၂ဝင်14ခင်ဦးမြို့နယ်မရက်ကဥက္ကဋ္ဌဦးညွန့်မြိုင်15ခင်ဦးမြို့နယ်မရက်ကတွင်ရမူဦးမြင့်ထွန်းစကိုင်းတိုင်းရွှေဘိုမြို့နယ်ရက်ွက်30ခုမှပါဝင်ဦးဆောင်ရသူရရက်ကဥက္ကဋ္ဌများ၏အမည်စီရင်1ရက်ွက်တိဥက္ကဋ္ဌဦးမြင့်တောင်2ရက်ွက်နှင့်ဥက္ကဋ္ဌဦးခင်မောင်ညို3ရက်ွက်သုံးဥက္ကဋ္ဌဦးကျော်ဝင်4ရက်ွက်လေးဥက္ကဋ္ဌဦးမျိုးရွှေ5ရက်ွက်ငါဥက္ကဋ္ဌခင်မောင်လင်း6ရက်ွက်6ဥက္ကဋ္ဌဦးမောင်ကြီး9ရက်ွက်9ဥက္ကဋ္ဌဦးသံမြင့်10ရက်ွက်10ဥက္ကဋ္ဌဦးခင်မောင်မျိုး9ရက်ွက်9ဥက္ကဋ္ဌဦးရင်မောင်10ရက်ွက်10ဥက္ကဋ္ဌဦးပါကြီးစကိုင်းတိုင်းရွှေဘိုမြို့နယ်တွင်နေများမှခေါ်ဆောင်တာဝန်ပေးခံရသူများစီရင်1ရက်တကြက်စော်တင်2. စိတ်ခွန်ရွာမှာစံဖွန်မောင်တို့မြေမောင်ပြားကြီး 3. ရေတော်မူမှမောင်ပွဲ 4. တေပင်ရဲကောက်ကထာဥချုံမြေ 5. စိတ်ခွန်ရဲစခန်းမှာဒူလုံချုံရည်မူဝင်းတင်ရင်းအုပ်စုဝိုတဲကုန်းရွာမှာမောင်တောင်းချူပါဝင်9ယောက်ကားပါတပါးတဲခေါ်ယူလာတယ်စကိုင်းတိုင်းရွှေဘိုခရိုင်ဒီပင်းမြို့နယ်နိုင်ငံရေးလှုပ်ရှားမှုအရေးခင်းထွက်ရှိဘူခရိုင်အာနာပိုင်ဖွဲ့စည်းမှအာရမချောဆွဲအသုံးပြုခံရသောကားများစီရင်1ရန်အောင်မန်ကားသင်းမှရင်မတ်အမြင့်ဆောင်4359ခွန်ရင်မောင်းကိုမျိုးရင်မတ်တာမြင့်ဆောင်9896ရင်မောင်းကိုသိန်းနံရင်မတ်ငါမြင့်ဆောင်9496ရင်မောင်းစော်ကြီးရင်မတ်နှင့်မြင့်ဆောင်က1314ရင်မောင်းကိုကလာရှင်မဒါမြင်းဆောင်8992ရှင်မောင်ကိုညက်စီနံပါတ်2နမ်းမြင့်ကာသင်းမှာရှင်မအကမြင်းဆောင်
လေးချောက်ကိုနဲ့ရှင်မောင်ကိုမိုခန်းရှင်မတ်နှစ်ကမြင်းဆောင်ငါခွန်ကိုချောက်ရင်မောင်ကိုတင်မြင်းရှင်မတ်ခြောက်ကမြင်းဆောင်ငါနှစ်ရှစ်ချောက်ရင်မောင်မောင်ကိုလေးရှင်မတ်ငါကမြင်းဆောင်ရှစ်ဆယ်ချောက်ခွန်ရင်မောင်အမည်မသိရှင်မတ်တစ်ကမြင်းဆောင်ရှစ်ကိုကိုနဲ့ရင်မောင်အမည်မသိနံပါတ်3အောင်နိုင်မန်းကားသေးမှာရေမတ်6ကမြင်းဆောင်9တက်8000မှန်လုံရင်မောင်းကိုဖုံရေမတ်တမြင်းဆောင်6345ဒိုင်နာရင်မောင်းမြင်းမသိနံပါတ်4ကံရမင်းကားသေးမှာရေမတ်3ကကြီးမြင်းဆောင်3824ရေမတ်လမြင်းဆောင်4951ရေမတ်9ကကြီးမြင်းဆောင်9050နံပါတ်5ရှမ်းအောင်ဗရမယာကာသေးမှာရှင်မတ်ခုနှစ်ကကြီးမြင်းဆောင်9339လို့ဖြစ်ပါတယ်ဒီဘေးရင်နိုင်ငံရေးစံဖတ်လှုပ်ကြံတိုက်ခိုက်မှုဆိုင်ရာထပ်မံစုံစမ်းတွေ့ရှိချက်များ29ရက်5လ2003ရက်နေ့တွင်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းသည်သူ၏ကိုယ်ရာရှိဗိုလ်ကြီးထေးနိုင်ဝင်အားရန်ကုန်စည်ယုံချုပ်တွင်ဆန္ဒရခဲ့ပြီးအခြားတစ်ယောက်အားယာယီပြက်ဆိုခံထား၍မုံရွာကိုခေါ်ဆောင်သွားခဲ့ပါတယ်ဗိုလ်ကြီးထိုင်နိုင်ငံကအခြားဌာနဆိုင်ရာများနဲ့ဆက်သွယ်ဆောင်ရွက်ရာတွင်ဗိုလ်ချုပ်ဆိုဝင်ရန်ကုန်တွင်ရှိနေသည့်အောင်ပြောဆိုဆက်သွယ်ဆောင်ရွက်ခဲ့ပါသည်။မေ29ရက်နေ့တွင်ဗိုလ်ချုပ်ဆိုဝင်ဟာနမခတွင်တည်တံ့ရုံထိုင်ပါသည်။ပြည်ထောင်ဝန်ကြီးဘုံမူကြီးတင်လိုက်နှင့်ရခင်နမခတိုင်မူဗိုလ်ချုပ်ဆိုနိုင်တို့နှုတ်ဦးသာရုံခန်းကိုဝင်ခွင့်ရပြီ။ယာယီပြက်ဆိုသည်ပြီလျှင်ရုံခန်းအဝ၌သာဆောက်ရပါသည်။ဘုံမူကြီးတင်လိုက်တဲ့နမခတိုင်မူစိုးနိုင်တို့အားဗိုလ်ချုပ်စိုးဝင်းမှတိုက်ရိုက်ညွန်ကြပါတယ်ပြည်ရေးဝန်ကြီးနဲ့နမခတိုင်မူဗိုလ်ချုပ်စိုးနိုင်တို့ကမြန်မာနိုင်ငံရဲတပ်ဖွဲ့လုံလင်းတပ်ဖွဲ့ SP တိုက်ရက်ကခရက်ကမယကတို့အားထပ်ဆင့်အမိန့်ပေးညွန်ကြပါတယ်ညွန်ကြားချက်များကိုပြည်ရေးဝန်ကြီးတင်လိုက်မှဖတ်ပြပြီးပြန်လည်သိမ်းဆည်းသွားကြောင်းသိရှိရပါတယ်ညွန်ကြားချက်စာရွက်စာတမ်းတစ်စုံတစ်ရာများမချန်ခဲ့ပါတပိုင်းဆိုင်ရာကိုတမူဗိုလ်ချုပ်ဆိုးနိုင်ကတိုက်ရိုက်ကိုကယ်ညွှန်ကြားပါရယ်ရှေ့တန်းတွင်မုံရွာရှိတိုက်ရက်ကမှထပ်ဆင့်ညွှန်ကြားပြီးရွှေဘိုခရိုင်ခရက်ကနဲ့ဒီဘေးရင်မယကတို့ကအဓိကတိုက်ရိုက်ကြီးကြပ်ကိုကယ်ဆောင်ရွက်ပါရယ်ကြည်ရွာရှိလူစုလူမိုက်များကဒွန်ဆန်းစုကြည်ရာဆန့်ကျင်သဖြင့်ရိုင်းနှက်သရောင်ဆောင်ရန်ကြိုတင်စီစဉ်လျက်ကြည်ရွာအားတပ်ကွင်းဖြင့်ရွေးချယ်ခဲ့ကြောင်းသိရပါရယ်ယခုခါကြည်ရွာရရကဥက္ကရာစကားပြောဆက်ပေးထားပြီးအရဝတ်ဖြင့်ရဲနှုတ်ကိုလုံခြုံရေးပေးထားပါဗါး1920မှာတကြကြီးမြတ်ကျော်ကကြည်ရွာတွင်စတဲ့ချကလူဝင်လူထွက်ကိုအထူးစောင့်ကြပ်စစ်ဆေးနေပါဗါးဒုက္ခရာဥတင်ဝင်နှင့်ထွေထွေတွင်မူဒေါ်ဆန်းစွကြည်တို့ခီးစဉ်ဗုဒ္ဓလင်မျိုးကိုမရောက်မီကြိုတင်ပြစင်ချက်များကိုလေ့လာခဲ့ရာ29ရက်5လ2003ရက်နေ့တွင်ဒေါ်စုရောက်မည်ဟုခိုင်မာတွက်ချက်ထားကြောင်းတွေ့ရပါဗါး25ရက်5လ2003ရက်ညတွင်စန့်ကျင်ပိုစတာများစတင်ကထားသည့်ကိုတွေ့ရပါသည်စံကယ်များကိုလည်းစီမံချက်ချ၍ဖန်စီထိန်းသိမ်းထားခဲ့ပါသည်မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များဟာတပတ်ခန့်ကြိုတင်လျက်ဒုံများဒိုင်းများဖြင့်နေ့စဉ်လေ့ကျင့်နေရပါသည်ရဲတပ်ဖွဲ့စခန်းတွင်၌ချောကားကြီးနှစ်စီးအသင့်ပြင်ဆင်ထားပါသည်ကားပေါ်တွင်အတန်ချစ်ဆက်တက်ဆင်ထားပါသည်အာဏာပိုင်ဖွဲ့စည်းနှင့်စံဖို့တို့ပူးပေါင်း၍စွမ်းရှင်နာမည်ပေးကာလူစုခဲ့ပါသည်လူတူလျင်စူဂျီ900ကျန်းုံမှစတင်ပြီး800ကျန်းုံထိနေ့စဉ်နေထွက်ပြီး၍စီယုံကျွမွေးကလူစုစီချင်းပြုလုပ်ခဲ့ကြောင်းသိရပါသည်29ရက်5လ2003ရက်နေ့ညဘက်၌စူစီးထားသူများသည့်အချိန်တွေကိုရိပ်ဆားမိကြ၍ထွက်ပြေးသွားကြပါသည်35လ2003ရက်နေ့နနက်4နာရီခွဲတွင်နောက်ဆုံးသတင်းကြားသိရသည်မှာချော်ဆွဲထားသောကားကိုသည့်ဖြင့်ကြီးရွာများကိုတွားရောက်ပြီးဒေါ်ဆန်းစွကြည်ကိုကျိုးစိုးရန်ဟုပြောဆိုကြပြီးလူများကိုဖျားယောင်းစုဆောင်းခေါ်ယူခဲ့ပါသည်မြို့သူရောက်မှစန့်ကျင်လှုပ်ဆောင်မှုရာပြောဆိုစည်းရုံးရာလက်မခံကြပဲအားလုံးပြန်လည်ထွက်ခွာသွားကြသည်ဟုသိရသည်ဒီသို့ဖြင့်ဗုဒ္ဓလင်မြို့တွင်အနောက်ရှက်ဘေးစီမံချက်ဟာပြက်ပြဲသွားရသည်မူလစီမံချက်မှာဗုဒ္ဓလင်မြို့မှာပြုလုပ်ရန်ဖြစ်သည်ဟုသိရှိရပါသည်35လ2003ရက်နေ့ဒီဘေးရင်ရေးခင်းတွင်ရှားရကတာဝန်ရှိသူများကျန်းဖို့များမိသက်ရဲဖွဲ့ဝင်များနဲ့မှအချို့မှာအကြောင်းမျိုးပြ၍ရှောင်တိန်နေကြသည်ဟုနောက်ပိုင်း၌လေ့လာသိရှိရပါသည်
ခင်းဖြစ်ပွားပြီး31ရက်5လ2000ရနေ့တွင်အလောင်းများတင်လာသောကားများဖြစ်မည်ဟုယူဆရသောကုတ်ကုတ်ကိုင်းများဖုံးအုပ်မောင်းနှင်လာသောကားများကိုတွေ့ရသည်ဟုသတင်းများရရှိခဲ့ကြသည်ဖျားထွက်ရွာနီးတွင်အလောင်းများမြုပ်နှံခဲ့သည်ဟုသိရှိခဲ့ရပါသည်နောက်ဆုံးအချိန်မှာဒီဘင်းမျိုးနယ်ကြည်ရွာမှာအိမ်တော်ဦးစီးယောက်ျားများစုဟာယခုတိုင်ရွာကိုပြန်လည်ရောက်ရှိမလာနိုင်သေးဘဲတင်းရှောင်နေကြဆဲဖြစ်ကြောင်းသိရှိရပါသည်တေ35လ2003ရနေ့တွင်ဒုက္ခတာကြီးဦးတင်ဦးနှင့်ထွေထွေတွင်မူဒေါ်စန်းစစ်ကြည်တို့ဖွဲ့ဟာနေ့တနိုင်ခွဲကန်တွင်ဘုဒ္ဓလင်မြို့ကိုရောက်ရှိလာပါသည်ဒုက္ခတာကြီးဦးတင်ဦးမှပြည်သူများကိုနှုတ်ခွန်းဆက်သပြီးဘုဒ္ဓလင်မြို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးခန်းဖွင့်လှစ်ရန်နှင့်ဆိုင်းဘုတ်တင်နိုင်ရေးအတွက်အောင်ကာရာများမင်္ဂလာကာရာမန္တန်များရွတ်ဖက်ပြီးဒေါ်စန်းစစ်ကြည်မှဆိုင်းဘုတ်ကိုဖွင့်လှစ်ပေးခဲ့ပါသည်၎င်းနောက်ပြည်သူများစီရန်ရှိရေးကြောင်းယုံခြင်းကင်းဝင်ရေးညှို့ညွတ်ရေးနှင့်ဒီမိုကရေစီရေးတို့ကိုဟောပြောသွားပါတယ်။နေ့ဆက်လက်၍30ရက်5လ2003ရက်နေ့မှာပင်ဒေါ်စန်းစုကြည်ဦးဆောင်မှုဖြင့်အထက်မြန်မာပြည်လူငယ်တာဝန်ခံများသည့်ဘုဒ္ဓလင်မြို့နယ်လူငယ်လုပ်ငန်းဖွဲ့ကိုဒီမိုကရေစီနေရဖွဲ့စည်းပေးခဲ့ပါတယ်။ဒုက္ခတာဦးတင်ဦးသည်ဘုဒ္ဓလင်မြို့နယ်ဖွဲ့ချုပ်ရက်ကြီးအဖွဲ့ဝင်များနှင့်ရင်းနှီးနှီးတွဲဆောင်ဆွေးနွေးပွဲပြုလုပ်ခဲ့ပါတယ်။3ထိုနေ့ငါးနိုင်ခွဲကန်တွင်ဘုဒ္ဓလင်မြို့မှာဒီဘဲမြို့နယ်ကိုဆက်လက်ထွက်ခွာခဲ့ပါသည်။ဆိုင်မြင့်ကြီးရွာဒီဘဲမြို့နယ်တွင်ခိတရဏ၍ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးဝင်းမြောင်ရွှေဘိုထောင်တွင်ကြာခံနေရသူမိသားစုကိုတွေ့ဆုံအားပေးခဲ့ပါသည်။၄ထိုမှဆက်လက်ထွက်ခွာခဲ့ရာ9နိုင်ကျော်ကန်တွင်ကြည်ရွာနီးကိုရောက်ရှိပါသည်။ဘုဒ္ဓလင်မြို့မှာလိုက်ပါပို့ဆောင်သောရင်မှတ်နာကြီးမြင်းဆောင်2898ဟိုင်းလက်ငါးချိတ်ဖြူရောင်ကားကိုရင်မောင်းကိုတော်ထွန်းစွေအတွင်မူဥခင်ဆွေဤသားကမောင်းနှင်ပါလေဘုဒ္ဓလင်မြို့နယ်ဖွဲ့ချုပ်ဒုက္ခရာဥပုညွန်ကြီးကျက်လေးရဲ့ကားပေါ်တွင်တန်ဃာတော်များကိုတင်ဆောင်ကရှင်နဲ့နောက်ဆုံးကားဖြင့်လိုက်ပါလာခဲ့ပါသည်ဇံဖတ်လုံးကျန်တိုက်ခိုက်မှုမှာရှင်နဲ့နောက်ဆုံးမှာစတင်တိုက်ခိုက်ရိုက်နှက်သဖြင့်ရင်မတ်နာကြီးမြင့်ဆောင်2898သည်အဦးဆုံးတိုက်ခိုက်ခံရခြင်းဖြစ်ပါသည်ကားပေါ်တွင်လိုက်ပါလာသောတန်ဃာတော်များမှလည်းရိုက်နှက်မှုကြောင့်ဒဏ်ရာသေးသေးရရပြီးကစင်ကလေးအားပြေးလွှာရင်တကွဲတပြားဖြစ်သွားရပါတယ်။ငါကရှိကန်ရှိရင်မောင်းကုတောက်ထွန်းဆွေဒုက္ခတာဥပုညုံနဲ့ရဟန်းငယ်တစ်ပါးတို့မှကားမှန်များကိုရိုက်ခွဲပြီးလူများကိုဆက်လက်ရိုက်ရာဒဏ်ရာသည်သည်သွေးရွှဲရွှဲဖြင့်တေသူဖြင့်ဟန်ဆောင်နေကြရပါတယ်။ဤတွင်တေကုန်ပြီးကားကိုခြားကားများနဲ့ပေါင်းပြီးတော့မိရှုကြအောင်ပြောပြီးစူပေါင်း၍ကားကိုတွန်းကြပါတယ်။ဤသို့တွန်းရတွင်ခက်ခဲသောအောင်ရှင်မောင်းကုတော်ထွန်းစွေကကားကိုညာဘက်ကိုဆွဲချလိုက်ရာဟာမသေးသေးဘူးကွာဟဲ့ကောင်လေးမင်းတို့ပါလာကုန်ပြီအလုံးစင်းဟုခံရကုတော်ထွန်းစွေကသူ့မှာပါလာသောငွေ7000ကိုပေးပါတယ်အင်းစီအိတ်တော်မှာဖောင်းနေသေးရာဟဲ့ကောင်ပါလာကုန်ပြီဆိုတော့မကြောက်ဘူးလားပြောဆိုပြီးအိတ်တော်ထဲမှာဆွဲလို့ရာဘုဒ္ဓလင်မျိုးအသုဘတစ်ခုမှကန်းလိုက်တော့စပြမို့ထို့အသေးစားယူသွားပါတယ်ကာမဆင်းပြေးလိုက်သည်နေတပြိုင်နက်စက်တရိုက်နေရာဥကောင်ခွေပြဲလက်သန်းလက်ညှိုးနဲ့လက်ဆောင်ငယ်များကြိုးကြေတန်းရပြီးမေးလေသွားပါတော့တယ်။35လ2003ရနေ့ညတွင်နမခစေယုံကိုရောက်ရှိကုသခံခဲ့ရပြီးနောက်စေယုံမှာပင်တန်းရသွေးထွက်လုံမေမျောနေသည့်ဖြင့်အထူးဝိုင်းဝန်းကုသခြင်းခံခဲ့ရတယ်။အစားအစာကောင်းစွာမစားနိုင်ပေရှိနေတော့လေ9ရက်6လ2003ရနေ့တွင်ရွှေဘိုထောင်ကိုပို့လိုက်ပါတယ်။26ရက်6လ2003ရက်နေ့တွင်အိမ်နိုင်ရာရောက်ပြန်ပို့ပေးခဲ့ပါလေ။နံပါတ်6ဒုတိယဥက္ကဋ္ဌဘုံညွန့်သည်တေးရန်ဆောင်နေရာမှရင်မောင်းကုတော်ထွန်းဆွေကိုရိုက်နှက်သည်ကိုမြင်ပြီးကားရှိလေးကမှန်ကွဲနေပြီဖြစ်သည့်ပြင်ကားရှိမှန်ပေါက်မှခုန်ဆင်းလိုက်ရာကားရှိပိုင်းဘောနဲ့ပေါ်မှပင်ကြိုစီးရိုက်ကြရာဥကောင်းညာဘက်12ချက်ဘဲဘက်5ချက်ချုပ်ရတယ်။ဘဲချရာချလုံးကျိုးကြည့်သွားခဲ့ရာယခုကုသပြီးတော့လေပုံမှန်သွာလာမရဖြစ်နေတယ်။နလမခန့်ရှိသောအယိုးအကျိုးကြီးတစ်ခုမှလည်းထပ်မံခွဲထုတ်ရအောင်မြည်မှုအခြေအနေမှာရှိပါတယ်။၎င်းဟာ14ရက်9လ2003ရက်နေ့တွင်နမခဆေယုံအေးအေးသာမှအိမ်ကိုပြန်ပို့ပေးခဲ့ပါတယ်။နံပါတ်9ရှေကန်းပါရဟန်းငယ်မှလည်းဥကောင်ကွယ်လက်ကျိုးသွားသည်ကိုတွေ့ရှိခဲ့ရသည်ဟုသိရှိရပါတယ်။နံပါတ်10ဘုဒ္ဓလင်မြို့နယ်ပြည်သူနဲ့လူငယ်50ကျော်ခန့်မှအုပ်စုလိုက်ဆံငယ်များနဲ့လိုက်ပါခဲ့ပါတယ်။နေမြေကျွမ်းကျင်သူခရီးလမ်းကျွမ်းကျင်သူများဖြစ်သည့်
တိုက်ခိုက်ခံရမှုမှာအများစုလွတ်မြောက်ပြန်လာနိုင်ကြတော့လေကုဇော်မြင့်တော်ဥပရွာမှာဖမ်းခံရပြီးရွှေဘူထောင်ကိုပို့ဆောင်ခံရပါတယ်။၎င်း၏ဆိုင်ကဆုံးရှုံးသွားပါတယ်။26ရက်5လ2003နှစ်တွင်ကုဇော်မြင့်ပြန်လွတ်ခဲ့ပါတယ်။မောင်မြင့်မြင်းတော်ရသည်လည်းလူလွထွက်ပြေးခဲ့ရပြီး၎င်း၏ဆိုင်ကကြံ့ရည်ဆုံးရှုံးခဲ့ရပါတယ်။ဘုဒ္ဓလင်မြို့နယ်မှာဆိုင်ကများစွာသည်အခြားထွက်ပြေးလွတ်မြောက်လာသူများဒဏ်ရာရသူများကိုတည်ယူပို့ဆောင်ပေးနိုင်ခဲ့ပြီးလိုအပ်သလိုအကူအညီများပေးခဲ့ကြပါတယ်။နမကိုဘုဒ္ဓလင်မြို့ဥက္ကဋ္ဌဥအောင်ဆိုင်နေတွင်စုရဖြင့်ထားရှိပြီးရောက်ရှိလာသောဒုက္ခသည်များကိုလုံခြုံစွာစောင့်ရှောက်ခြင်းစားသောက်နေထိုင်မှုများစီစဉ်ပေးခြင်းမိသားစုများနှင့်ဆက်သွယ်ပေးခြင်းစသည်တို့ကိုများစွာပြုလုပ်ပေးနိုင်ခဲ့ပါသည်မန္တလေးမြို့မှ1ဦးခင်မောင်တောင်2ဦးတို3ဦးတင်မြင့်4ဦးထွန်းဝင်5ဦးထွန်းအောင်ကျော်မုံရွာတို့၏ဒဏ်ကြာများထွက်မိခိုင်ကာဝယ်ဆေးများထိုးခြင်းကုသခြင်းဆိုင်ရာဆေးထိုးဆေးကြွေအကွဲအပြဲချုပ်ခြင်းအကျိုးတရားများတို့ကြောက်ပတ်ဒီများစီးခြင်းစာဝတ်နေကိစ္စများကိုမြို့သူမြို့သားများအဖွဲ့ဝင်များကအတတ်နိုင်ဆုံးဝိုင်းဝန်းကူညီပံ့ပိုးပေးခဲ့ကြပါသည်။ဖန်စီခြင်းပြုမဲ့ရင်းနေတွင်လုံခြုံစွာစီစဉ်ပေးပြီးလွမြောက်ရာကိုကူညီပို့ဆောင်ပေးနိုင်ခဲ့ပါသည်။အမတ်စင်ငါဦးထွန်းအောင်ကျော်မုံရွာမှ2လခန့်ကြာတွင်တည်ဆုံသွားခဲ့သည်ဟုသိရှိရပါသည်။30ဤသို့ရရှိကုသဆောင်ရွက်လက်ခံခြင်းနှင့်ပတ်သက်ပြီးဥက္ကဋ္ဌဦးအောင်ဆိုင်ဇနီးဒေါ်ရွှေလိုင်းအိမ်ကိုအနာပိုင်ဖွဲမှဝိုင်းဝန်းရှာဖွေစစ်ဆေးမေးမြန်းမှုများပြုလုပ်ခြင်းကိုခံခဲ့ရပါသည်။7အထူးသဖြင့်ဒေါ်ဆန်းစုကြည်နေကက်လုံခြုံရေးတွေပါဝင်သောကိုခင်ဦးသည်ဘုဒ္ဓလင်မြို့ကိုရောက်ရှိလာရာ၎င်း၏လုံခြုံရေးအတွက်ခြေရွာငယ်တွင်အထူးကြမ်းတ်ဆောက်ရှောက်ထားပြီးလုံခြုံဆွေးကြရစီတွင်ဘေးကင်းရန်ကိုရောက်ရှိအောင်ဆောင်ရွက်ပေးခဲ့ပါသည်။7ဘုဒ္ဓလင်မြို့နယ်ဥက္ကဋ္ဌဦးအောင်ဆန်းဒေါ်ဆန်းစုကြည်ကမုံရွာမှလိုက်ပို့သောဆိုင်ငယ်တွေဇီရိုရွာမှတားဆီးခံရသည်ဟုကြားသိရသည်တိုင်းမှတာဝန်ရှိသူတူနှင့်တွားရောက်ဖြစ်ခြင်းပါမိမိမျိုးနယ်တွင်ဖြစ်နေတာဆိုတော့ဦးအောင်ဆန်းလိုက်သွားပါဟုတာဝန်ပေးလိုက်သည်ဖြင့်နှစ်နာရီခွဲတွင်တိုင်းတွဲဖက်တွင်မူဦးထွန်းမြိုင်နှင့်တူရဟန်းနှစ်ပါးပါဝင်ပြီးရှင်မောင်ဦးကျော်၏ဥပပါကြီးကပါဝင်ခရီးထွက်ခဲ့ရာဘုဒ္ဓလင်မှတမန်ခွဲခန့်ကွာထိမ်မင်ခန့်ဤတွင်သုံးနံကားကြီးစနစီဘော်တွင်လက်ကောက်ဝဲအဖြူဘက်စီထားသောလူပြည့်နှင့်ဟိုင်းလက်ကနစီဘော်တွင်တန်ဃာအတုများကိုတွေ့ရှိရသည်။တန်ဃာအတုဟုဆိုနိုင်သည်မှာတင်ကန်းလက်ကတော့မပြုတ်ရန်အဲ့စိတ်များနှင့်တွေ့ချိတ်ထားသည်ကိုမြင်တွေ့ရပါသည်။ဘုဒ္ဓလင်မြို့နယ်အဆုံးဇီရိုရွာရောက်တွင်ရွာမှာတိတ်ဆိတ်နေပြီးလမ်းဘေးလူတူးကိုတွေ့၍စုံစမ်းရာဆိုင်ငယ်တွေတော့မြို့ပေါ်ရွာဘက်မောင်းသွားကြတယ်လို့ပြောပါရယ်။တေချာရရသောအကြောင်းမသိရသဖြင့်လှမ်းမြင်နေရသောပေလမ်းပေါ်မှရှာရီဂိတ်ကိုတွားရောက်စုံစမ်းရာတာဝန်ရှိသူနှင့်တွေ့ပေးပါမည်ဟုပြောပြီးခရိုင်ရဲမှူးကြီးအဆင့်ရှိသူနှင့်တွေ့ရာသူကလည်းတာဝန်ရှိသူနှင့်တွေ့ပေးပါမည်ဟုပြောပါရယ်ဒီနေရာတွင်လည်းကားကြီး၅စီးနှင့်ပေါ့စာကားတစ်စီးတန်ဆူးကျိုးကပစ္စည်းများစွာကိုလည်းတွေ့ရပါရယ်လက်ကဝဲအဝတ်ဖြူပတ်၍ဒုက္ကန်ထားသောလူများစွာကိုလည်းတွေ့ရပါရယ်ဦးထွန်းမြိုင်မှကင်မရာဖြင့်မတန်းတရံစူးစမ်းရာရိုက်ခွင့်မရပဲရဲတူမှလမ်းဘေးဒုက္ကန်ထိုင်နေသူများကိုကြည့်ပြီးဖုံးကွယ်မနေတဲ့အတွက်ရှိုင်းပြစွာဆဲဆုပ်နေသူကိုကြုံတွေ့ရသည်ဟုသိရပါသည်။ဤသို့ဖြင့်တာဝန်ရှိသူနှင့်တွေ့ပေးပါမည်ကားကိုဆက်မောင်းပါဟုပြောပြီးရဲများပါကားပေါ်တစီမောင်းနှင်လာခဲ့ရာထောင်လိုင်း20ကိုရောက်ရှိခဲ့ပြီးထိမ့်သိမ်းစစ်ကြောပြုလုပ်ခံရပါသည်။31/5/2003ည12နာရီမှကားပေါ်တင်ပြီးတည်ဆောင်သွားရာတရ6/2003တွင်ရွှေဘုံမြို့အကျင်းထောင်ကိုပို့ဆောင်ချုံနောင်ခံခဲ့ရပါတယ်။ခုနှစ်လခွဲကြာချုံနောင်ခံရပြီး16/2004ည9:00ချိန်တွင်အိမ်ကိုရောက်ပြန်ဖို့ကလွတ်ပေးခဲ့ပါတယ်။7ဘုဒ္ဓလင်မြို့နယ်အဖွဲ့ချုပ်ရုံးကို31/5/2003ညနေ16:00ခန့်မှာအာဏာပိုင်ဖွဲ့မှရုံးခန်းကိုချိတ်ပိတ်သွားပါတယ်။တရ6/2003နနက်7:00ချိန်မှာဗန္နာရေးမှုဥညို့ကိုတည်တည်ပြု၍အာနာပိုင်ဖွဲ့မှဆိုင်းဘုတ်ကိုဖြိုးယူသွားခဲ့ပါသည်။ဆက်လီယခုခါတွင်ဘုဒ္ဓလင်မြို့နယ်အဖွဲ့ချုပ်မြို့နယ်စီယုံရေးအဖွဲ့ဝင်များနှင့်လူငယ်လုပ်ငန်းအဖွဲ့ဝင်များသည့်ဥက္ကဋ္ဌဦးအောင်ဆိုင်နေကိုဆက်သွယ်ရေးစုရဲ့ဖြစ်သတ်မှတ်ပြီးလုပ်ငန်းများဆက်သွယ်လှုပ်ရှားဆောင်ရွက်လျက်ရှိကြပါသည်။25/4/2004ရွှေဘူထောင်မှလွတ်မြောက်လာသူများ1ဦးမိုးဆွေဦးရွှေဘူ2ဦးတင်မြင့်ခင်ဦး
နံပါတ်3ဦးမျိုးအောင်4ဦးထင်ကို5ဦးကျော်လိုင်ရေဦးနံပါတ်6ဦးထွန်းထွန်းဟန်ရေဦးနံပါတ်9ဦးမြင့်စောရေဦး8ဦးဝင်းမြအောင်ဒီပင်းမျိုးနဲ့စိုင်းပြင် MP 9ဦးဝင်းမောင်10ဦးတင်လိုင်11ဦးတိုက်တဲ့12ဦးဝီမလာကြည်ရွာ13ဦးဇဝနာ14ဦးကြီးညို15ဦးတိုင်မင်း16ဦးဆက်ငွေ19ဦးခင်မောင်လင်ဒီပင်းမျိုးလေဒီဆရာတော်3ဦးဒီပိုင်းရင်ကြည်ရွာအုပ်စု58အုပ်စုကြည်ရွာပေါင်း202ရွာစမ်းမြင်ကြည့်ရမှာမိုင်းနိုင်မှ119 118ကြားတွင်ရှိပါれခင်းပြေတွေသွားတွင်အကြီးဆုံးရွာကြီးဖြစ်ပြီးရွာတန်းရှိကာလန်တိုင်တမိုင်ကန်ရှိပါれပြန်ကြကြည့်ရမှာမိုင်းနိုင်မှ123တွင်ရှိပါれရွာငယ်လေးဖြစ်ပါれကြည့်ရမှာမိုင်းနိုင်မှ125တွင်ရှိရွာငယ်လေးဖြစ်ပါれရွာသေးရွာမှာမိုင်းနိုင်မှ125နဲ့126ကြားတွင်ရှိပါれဒီပင်းမျိုးမြို့ငယ်စမ်းပြင်ထက်ဒီမှာမိုင်းနိုင်အမှတ်128တွင်ရှိပါတယ်။ပြန်ကြကြည်ရွာနဲ့ကြည်ရွာမှာတမိုင်နဲ့ငါးဖာလုံးဝေးပါတယ်။ကြည်ရွာနဲ့ရွာသေးရွာအဓိကအခင်းဖြစ်နေရမှာ6ဖာလုံးဝေးပါတယ်။ရွာသေးရွာနဲ့ရှေပြေးဖွဲ့အားဖန်စီထင်းထင်းထားသောဆယ်မြောင်းဝင်းမှာမုံရွာရေဦးကားတိုင်း၏တပတ်တစ်ချက်တွင်မျက်နှာချင်းဆိုင်တည်ရှိပါတယ်။တဲ့အချင်းဖြစ်ပွားသည့်ရွာတဲ့ဖျားထွက်ကြီးရွာကြည်ကျွာအုပ်စုနှင့်ရွာသစ်ကြီးရွာရက်တွေကြီးရွာအုပ်စုနှင့်ထပ်ပနေရာကိုရွေးချယ်ရတဲ့အကြောင်းရင်းဘေးရင်နီးဟုယူဆပြောဆိုနေကြတယ်။နံပါတ်1ဒီပါရင်မြို့ဒီဒီကျုပ်ပါဒီကျုပ်ပါရမီပြည့်ရမီရင်ဒီပါရင်မှာရင်မီနှင့်ကြည်ကျွာကြည်ကြီးရွာတွင်စုကြည်ပါရမည်3ဥပဒေညွှန်ကြားချက်များနှင့်ဆန့်ကျင်ခြင်း1မြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုင်းမုတ်တင်ခြင်းလူငယ်ဖွဲ့စည်းခြင်းတို့အတွက်မြို့နယ်ကော်မရှင်ဥက္ကဋ္ဌမှခွင့်ပြုမိန့်ကို30ရက်5လ2004တနက်ပိုင်းတွင်ထုတ်ပေးခဲ့သည်2ရိုင်းနှက်မိလူများမြို့နယ်ရဲတပ်ဖွဲ့မှအရက်ကြိုက်သူများကိုအရက်တွင်၎င်းအရက်မကြိုက်သူများကိုဖျော်တွင်၎င်းစိတ်ကြွစီစုတင်တိုက်ခိုင်းခြင်း3ရိုက်ခိုင်းခြင်းလူခိုင်းခြင်း4အချို့သူများငွေပေးမည်ပြော၍ရိုက်ခိုင်းခြင်း5ဆိုင်ငယ်ကားများသိမ်းယူခြင်း4စိတ်ကြွစီရှာပေးရသူမြို့နယ်ရဲတပ်ဖွဲ့မှ၏စေခန်းကျဲရဥမြဝင်းဖွဲ့ဝင်တဲ့ရှာဖာမှာဥဆွေတင်စေးဆိုင်ကိုရှာခိုင်းနေဥမြဝင်းမှာဥဆွေတင်စေးဆိုင်ရှိလမ်းဘေးတွင်ကွင်းရဆိုင်ဖွင့်လေရောင်းချနေသူဖြစ်တယ်။ငါစိတ်ကြွစီတိုက်ကြွေးသူများ1ဦးတင်ဆွေဥက္ကဋ္ဌမြို့မရက်ကွက်ရှာအဖ2ဦးမြဝင်းဖွဲ့ဝင်တဲ့မြို့မရက်ကွက်ရှာအဖ3ဦးစိန်လင်းအရက်သားရိုးရိုးဖြောရီဖြောရန်ခေါ်သွားပြီးစိတ်ကြွစီခက်ခါနီမှတည်၍ပြန်ထွက်မရ6အသုံးပြုလက်နက်ဒုတ်ကျွန်ဓာကျွန်ဓာလေးကွာမြို့နယ်ရဲတပ်ဖွဲ့မှ၏အနီးကပ်စီမံမှုဖြင့်ဝါးကြုံများကိုမြို့ပေါ်ရှိဝါးဆိုင်များဥကြော်ဝင်းဥကြော်စိုးဥသိယုံတို့ထံမှရယူ၍ရဲစခန်းနှင့်ရှိရွှေစာလီဖျားကုန်းတော်ပေါ်တွင်ဝါးများဖျက်တောက်ခြင်းဝချုံများပြုလုပ်ခြင်းဒုတ်ချုံများကိုမြို့မရက်ွက်ရှိဥတင်ဝင်းသစ္စာပြိဘောကဆိုင်တွင်မြို့နယ်မအဖာစည်ရီမောင်ဖြိုးစုသူကလုံယူခြင်း9ရိုင်းနှက်ရာတွင်အနီးကပ်ကြီးကျက်ပေးသူများတဲ့ဘူကျုပ်စိုးဝင်းနဲ့ဘူကျုပ်ရဲမြင့်ရခင်မန္တလေးတိုင်မူမုံရွာနမခတွင်နေ၍ညွန်ကြနှင့်တိုင်မူဘူကျုပ်စိုးနိုင်နမခတိုက်ရိုက်ကိုကဲ3ရွှေဘူခရိုင်အာဖာဥက္ကဋ္ဌဒုဘုံမူကြီးတန်းဟန်နှင့်အဖွဲ့ဝင်များရွာသည်စေမြောင်ဝင်းတွင်ရှိ4မြို့နယ်မာဖာဥက္ကဋ္ဌဦးတင်အောင်ယခုရန်ကုန်တိုင်းပပေတန်းမြို့နယ်ဥက္ကဋ္ဌနှင့်အဖွဲ့ဝင်များ5မြို့နယ်ရဲတပ်ဖွဲ့မှဥတောင်းဝင်းနဲ့ရဲဘော်များယခုဖာတူးတွင်သင်တန်းတနေသူ6ရိုင်းနှက်သူများ7ရှူဘူခရိုင်အတွင်းရှိမြို့နယ်များမှရဲတပ်သားများပြည်ခိုင်ပြိုးဖွဲ့ဝင်များစွမ်းရှင်ဖွဲ့များ2ဒီပင်းမြို့နယ်မှရဲတပ်သားများမြို့နယ်ရန်မီးသက်တပ်ဖွဲ့ဝင်များမြို့နယ်ပြည်ခိုင်ပြိုးဖွဲ့ဝင်များမြို့နယ်စွမ်းရှင်ဖွဲ့ဝင်များ
ဝန်ထမ်းများမြို့နယ်လက်ဝကပြန်ဆက်တမဦးစီးဌာနမှဝန်ထမ်းများဖြစ်တဲ့ပြည်ခိုင်ပြိုးဖွဲ့ဝင်များလည်းဖြစ်ပါတယ်၃မြို့ပေါ်၌ရိုင်းနှက်ရာတွင်သတင်းကြီးနေသူများ၁ဦးအောင်စိုးဝင်တမဝန်ထမ်းရွှေတစဲသားရသူဟုသတင်းကြီးနေသူ၂ဦးမြို့အောင်လက်ဝကဝန်ထမ်းမျိုးနယ်ရံမိသက်၃ဦးကျော်ဦးလဝကဝန်ထမ်း၄ဦးလာဘူပြန်ဆက်ဝန်ထမ်းမျိုးနယ်ပြည်ခိုင်မျိုးဖွဲ့ဝင်ရွှေရသည်ဟုသတင်းကြီးနေသူနံပါတ်၅ဦးစိုးတင်တောင်ပြန်ရွက်ကသာမျိုးနယ်ရဲတပ်ဖွဲ့မှ၏လက်ရုံးလူခဏဦးတပ်သူမရင်ကျင်သူရွှေရသည်ဟုသတင်းကြီးနေသူနံပါတ်၆ဦးဖိုးစွေမျိုးနယ်ပြည်ခိုင်မျိုးဖွဲ့ဝင်မရင်ကျင်သူရွှေရသည်ဟုသတင်းကြီးနေသူခုနှစ်ဦးဖိုးအေးလက်တီးကျေးရွာသာလူလေးဦးတပ်သူလေးဦးတွင်မိမျိုးမှចောင်းသူတူပါသည်ဟုသိရတယ်။ရိုင်းနှံလူတပ်ပြီးရွာရက်ဆိုင်တွင်မူကြောင်ပြေကိုယ်တိုင်လျှောက်ပြောနေသူရှေဥပေါ်လွင်ထောင်ပြင်ရက်ွက်သာငွေရမည်ပြော၍ရိုက်ခိုင်းပြီးမှငွေမရ၍ရက်ဆိုင်တွင်မူးပြီးတော့ပြောနေသူနံပါတ်၉ဖြစ်စဉ်၁မျိုးနယ်မာဘောက်ကထမှာရွာသိကြီးရွာနီးရွာသားများပြင်မထွက်ရန်30ရက်ငါလာ2003နေ့လေ2နာရီခန့်တွင်ပုံမှန်တိလေးလေးထုတ်ပြန်ကြေညာခြင်းနှင့်မျိုးနယ်တန်ခါနိုင်ကဖွဲ့အားခေါ်ထား၍ဒေါ်ဆန်းစုကြည်နှင့်အဖွဲ့ရင်ထဲမှ၎င်းတို့အားတိုက်သည့်တွင်ယခုကဲ့သို့ရိုက်နှက်ရာကြောင်းတန်ခါများအားလက်မှတ်ထိုးခိုင်းခြင်းထို့သောထိုးခိုင်းရာတွင်တန်ခါများစုမှလက်မှတ်မထိုးဘဲမျိုးနယ်တန်ခါနိုင်ကဖွဲ့အတွင်ရေမူဆရာတော်ဦးနန္ဒာနဲ့ခွန်တောင်းကြီးရော်ဆရာတော်ဦးနန္ဒောဘာသာတို့နှစ်ပါးသာလျင်လက်မှတ်ရေးထိုးကြောင်း၃ရွာသိကြီးရော်နှင့်ကြီးရော်ကြားသရမရွာသိထီကာလံပီဝဲရနှစ်ဖက်တွင်ရိုင်းနေရန်အသင်တန်းစီနေခြင်း၎င်းတို့နောက်မှရဲတပ်သားများလိုက်လံကြီးကြပ်ခြင်းနံပါတ်၄ဒေါ်ဆန်းစုကြည်နှင့်ဖွဲ့ဘုဒ္ဓလင်မှာဒီပေးရင်ကိုမထွက်ခွာမီရှေ့ပြေးသွားနေကြသောကားများဆိုင်ငယ်များကိုရွာသိကြီးရွာထိမှနေ၍ကျူတင်ဖန်စီပြီးရွာသိကြီးရွာနှင့်မျက်နှာချင်းဆိုင်ရှိဆယ်မြောင်းဝင်းတွင်လုံသမားတန်လျာခန်းထဲတွင်ဖန်စီထားခြင်းရှေ့ပြေးအဖမ်းခံရသူများမှာ၁ဥပုမောင်လွတ်တော်ကိုယ်စားလှယ်ဒီပေးရင်၂ဥမြင့်ကြီးလွတ်တော်ကိုယ်စားလှယ်ကသာ၃ဥစောလိုင်လွတ်တော်ကိုယ်စားလှယ်အင်းတော်အပါဝင်စုစုပေါင်း15ဦးခန့်ရှိတယ်အဖမ်းခံရသူများဒုက္ကိုစီကိုင်နာသောအရသာတနေကြီးရွာသားများနှင့်စကံမှုဦးစိန်ဝင်ဦးစီးသောလက်နက်ကင်ရဲတပ်သားများစောင့်နေကြတယ်။ဒေါ်ဆန်းစုကြည်နှင့်အဖွဲ့ရွာသိကြီးရွာကိုထွက်လာခြင်းတွင်အဖမ်းခံရသူများနှစ်ယောက်တည်းလက်ထိတ်များတူးများဖြင့်တုံ့နောင်ပြီးအနည်းရှိကဒိုင်နာဘော်ကိုတင်လာတယ်။ဒေါ်ဆန်းစုကြည်နှင့်အဖွဲ့ရောက်ခါနေခြင်းကိုရဲရရှိများ၏ဆက်သွယ်ရေးဖုံးများမှကြားသိနေရတယ်။ကလမထွက်သွားပြီးဘေရွာရောက်နေပြီးလိမ္မော်သည်ဆန်းလုံးပါသည်ဆက်သွယ်ကြားနေရတယ်။ဖုံးကြီးများကိုလိမ္မော်သည်ဟုသုံးလုံးဟန်တူတယ်။ငါဥပုမောင်လွတ်တော်ကိုယ်စားလှယ်နဲ့ဥတန်းမော်ဝင်မာနယ်ဥတန်းထွန်းတောင်မြင်ရွက်ကနဲ့ဥဆမ်းမြင့်ပင်စီတို့ဆင်းနင်းလာသောဆိုင်ကယ်နစီအားရွာသစ်ကြီးရွာနီမာဘောက်ခရာကိုတိုင်းလူအုပ်ထဲမှထွက်သွား၍လက်ပတ်ဖြူပထားသူကဆိုင်ကယ်တော့ကိုစွဖြိုယူတယ်ဆိုင်ကယ်များကိုမြို့နယ်ရဲတပ်ဖွဲ့မှူးကသိမ်းယူ၍လူကိုဖမ်းဆီးထားတယ်၆ရှေ့ပြေးဖွဲ့နဲ့ဒေါ်ဆန်းစကြည်တို့ဖွဲ့အားရွာသစ်ကြီးရွာထိမှမာဘောက်ကရာနှင့်အဖွဲ့သားများကလမ်းပိတ်ဆို့ထားတယ်။တန်ဆူးကျိုးများကထားခြင်းဒိုင်နာကားများနှင့်ခေါင်းတီပိတ်ဆို့ထားခြင်းတို့ပြုလုပ်ထားတယ်။လမ်းပိတ်ဝဲရတွင်အစင်းသည့်ရိုက်ရန်ပြင်ဆင်ထားသောဖွဲ့နှင့်လမ်းပိတ်ထားသောဖွဲ့မှရွှေဘိုခရိုင်တွင်ရှိမြို့နယ်များမှလူများဖြစ်ပြီးဒေါ်ဆန်းစုကြည်ရင်းနှီးနှောင်းမှပိတ်ဆို့မောင်းနှင်လိုက်လာသောဖွဲ့မှမုံရွာခရိုင်တွင်မှလူများဖြစ်ကြောင်းသိရတယ်။ခုနှစ်ဒေါ်ဆန်းစုကြည်နှင့်ဖွဲ့ကြေးရွာထိပ်ရောက်ချိန်တွင်ဒေါ်စုအားစောင့်ကြိုနေသောလမ်းပေးရှိလူထဲမှာဖုန်ကြီးတစ်ပါးကဒေါ်စုကထွက်တာ၍တရားဟောရန်ပြောတယ်။နောက်မှထိုဖုန်ကြီးမှာဖုန်ကြီးအတူမှန်သိရတယ်။ဒေါ်စုမှာအချိန်မရ၍ဒီဘေးရင်လိုက်ခဲ့ရန်နဲ့ဒီဘေးရင်မှာတရားဟောမည်ဖြစ်ကြောင်းပြန်ပြောတယ်။တစိမ့်တည်းမှာပဲဒေါ်စန်းစုကြည်နေဖွဲ့နောက်မှပိတ်ဆို့လိုက်တာသောကားပေါ်မှာလူကစောက်ကြုံနေသောလူအုပ်တွင်ရှိဖုန်ကြီးတစ်ပါးရိုက်လိုက်ရာဖုန်ကြီးမှာတွေးထွက်၍လဲကျသွားတယ်။ထိုဖုန်ကြီးမှာရွာကန်ဖုန်ကြီးဖြစ်တယ်။ရွာမဖုန်းကြီးအရိုက်ခံရသည်ဆိုပြီးရွာသားများထွက်လာကပိတ်ဆို့ကားပေါ်မှလူစုနှင့်ယုံရင်ဆန်ခတ်ဖြစ်ကြတယ်။ထိုပရိပခတွင်ရွာသားများအသေးပြောက်မရှိဘဲပိတ်ဆို့ကားမှလူ90ကျော်ခန့်သေဆုံးကြောင်းကြားသိရတယ်။ပိတ်ဆို့ကားပေါ်တွင်မန္တလေးကျင်းတော်မှနေကြီးသမားများ၊
ဖုန်ကြီးတူများပြီးခိုင်ပြိုးဖွဲများစွမ်းအားရှင်ဖွဲများသာပါကြောင်းသိရတယ်။ဘေးပခါတွင်ကာရစီမီလောင်ကျွမ်းပြီးဒစီဖြက်စည်းခံရတယ်။တနက်ပြတံတွေလည်းကြာနေရတယ်။ရှေ့မန္တလေးကျင်းတော်မှာခေါ်လာသောနှစ်ကြီးသမားများမှစုစုပေါင်း82ဦးဖြစ်ပြီးတခါတည်းလှုပ်ဝရမ်းဘေးကခေါ်လာ၍အနီးကပ်မှာအင်ဂျီလေခိုင်ကဒေါ်ဆန်းစုကြည်နေဖွဲအားရိုက်ခိုင်းကြောင်းသိရတယ်။ထို့ထဲတွင်လူ20ကျော်မှမရိုက်ကြပဲထွက်ပြေးလွတ်မြောက်သွားကြောင်းသိရတယ်။ရိုင်းနေရတွင်ပါဝင်သူများကလည်းမုံရွာသို့ပြန်ခေါ်၍တက်ပြစ်လိုက်ကြောင်းကြားသိရတယ်။ကိုကြည်ကျွရနေရွာသားများပြိပခါဖြစ်နေခြင်းဒေါ်ဆန်းစုကြည်နေဖွဲမှရွာသည်ကြည်ရွာစီကိုဆက်လက်မောင်းနှင်သွားကြတယ်။ရွာသည်ကြည်ရွာနီတရားကျော်တွင်အသင့်ပြင်ဆင်ထားကြသောမီးစလိုက်များဖြင့်ဒေါ်ဆန်းစုကြည်နေဖွဲအားလှမ်းထိုးထားပြီးရိုက်ရန်အသင့်စောင့်နေကြသောသူများကရိုက်နှက်ကြတယ်။ချိန်မှာညာ9နာရီခန့်များဖြစ်တယ်။30မီးစလိုက်ထူလိုက်တဲ့နေ့တစ်ပိုင်းနဲ့မဟာဘာဥက္ကဋ္ဌနယ်တူဘေးနာရှိဥမြဝင်အဖွဲ့ဝင်တဲ့ရှားဖမြို့မရက်ကွက်ဥဆုတင်ဥဖိုးဆွေတို့အားလုံးကရိုက်ရိုက်ဟူ၍အော်ဟေအမိတ်ပြေးကြတယ်။ရိုက်တန်အော်ဟေတန်များကိုစေမြောင်းဝင်းတွင်အဖမ်းခံရသူအားလုံးကြားကြတယ်။နံပါတ်7ခဏစာတွင်ဒဏ်ရာသူတို့မိန်းကလေးများပါဝင်ကားပေါ်ကိုလာတင်ကြတယ်။လူငယ်တယောက်ဟာလက်မမြေကြီးကျူတိုက်ဆွဲလာပြီးကာနီမြေကြီးပေါ်တွင်ပလက်ပစ်ချထားတယ်။နီးရှိရဲများကတေမတိရင်ဘက်ကိုစမ်းကြည့်ကြသည်ကိုလည်းကားပေါ်မှမြင်တွေ့ရတယ်။စနေတစ်ချိန်တည်းမှာပင်မြို့နယ်ပါယာမူမှာရဲဘော်တို့ကခေါ်ပြားယူခဲ့ကြကျင်းတူဆိုပြီးမိတ်ပေးတန်ကြားရတယ်။ပြည်သူများကျင်းတူမြို့နယ်ကြောင်ကြားသိရတယ်။တချို့မသိမရှင်းတွေမြုံနယ်ခံရကြောင်သိရတယ်။73ဒေါ်ဆန်းစုကြည်နေဖွဲအားရိုက်နှက်ကြသဖြင့်တေသူတေ၍ထွက်ပြေးလွတ်မြောက်သွားသူများလည်းရှိတယ်။တချို့ထွက်ပြေးလွတ်မြောက်သွားသူတို့တွင်ဒဏ်ရာရသဖြင့်ဒီပင်းမြို့နယ်စေယုံတွင်စေကူတာပေးတယ်။စေယုံမှာလွတ်မြောက်သွားသူများလည်းရှိတယ်။ဆက်လေဒေါ်ဆန်းစုကြည်စီးနှင်းလိုက်ပါလာသောကားကိုရှစ်တဲမှအစင်းသည်နေရာယူထားသောကားဒိုင်နာအားစနိုးမောင်းခိုင်းပြီးတက်ခံရာကားသမားမှမတိုးဘဲအတိုက်ပြ၍ဘေးကိုဖိမောင်းလိုက်ရာထုံငိုက်ကိုထွက်ပေါက်မှဒေါ်ဆန်းစုကြည်ကမှလွတ်မြောက်ထွက်ပြေးခဲ့ကြောင်းကာသမာတူ၏ပြောပြချက်အရသိရှိရသည်။15ထို့သို့ထွက်ပြေးမောင်းနှင်သွားစဉ်ဖနက်ပြေလမ်းပြေရာကားဘိမ့်မှန်၍ဘိမ့်ပေါက်နှင့်ပင်ဒီဘေးရင်မှကိုးမှန်ဝေသောရေဦးမြို့ထိမောင်းနှင်သွားခဲ့တယ်။ဒေါ်ဆန်းစုကြည်ဟာတနက်နေ့လမ်းပြေသူမှမြို့နယ်ရဲတပ်ဖွဲ့မှဖြစ်ကြောင်းရဲတပ်ဖွဲ့မှမဟာဖာတွင်ရင်မူဥသက်ထားမောင်နှင့်နေမီထောင်းလိုင်း20မှာဥမြင့်ကျော်တို့ဟာပြောကြားနေသည်ကိုရုံးဝင်တန်းချိုမှကြားရ၍နှစင်ပြောပြသိရှိရသည်16စုစုပေါင်းတည်ဆုံးသူစီးရင်မှာအာဏာပိုင်များ၏ပြုစုချက်အရ282ဦးဖြစ်ကြောင်းဝန်ထမ်းတို့၏ပြောပြချက်အရသိရှိရသည်တည်ဆုံးသူများစိန်မြောင်းဝင်းတွင်မြုံနှံခြင်းတချို့မုံရွာမိသချိုဆက်တွင်တည်ဆောင်၍မိရှို့ခြင်းများပြုလုပ်ကြောင်းသိရသည်တချို့ဒဏ်ရာနှင့်ပြေးရင်လေဝင်းထဲတွင်တည်ဆုံးနေသည်ကိုလည်းသိရတယ်။စက်ခွန်လူသက်ပွဲကျင်းပနေခြင်းရွာသည်ကြီးရွာကျော်လေးဖာလုံခွန်းကွာရှိမဲသည်ကြီးရွာတရာနီတွင်လူလူခံမှန်တထောင်ခန့်မှာလူသက်ပွဲအားရှုတ်ချသည့်နေပြည်ဆန္နာပြနေကြတယ်။ညာလုံးမောက်ဖြစ်တဲ့၎င်းတို့၏အော်ဟစ်တံများမှာဒုံဆန်းစုကြည်ကျမ်းမာပါစေဥတင်ဦးကျမ်းမာပါစေစံခိုင်ဖွင့်မျိုးလုံးရှိဆိုပြီးအော်ဟစ်နေကြတယ်။ထိုအော်ဟစ်ရနေရာသို့အာနာပိုင်ဖွဲ့တနက်နေ့လှမ်းပြတယ်မိကြီးလည်းပါတယ်တနက်နေ့ပြစဉ်လူလူတံမှာညင်သက်သွားပြီးခဏကြာဆက်လက်အော်ဟစ်ကြတယ်မိုးလင်းကနေကြမှာကြွေးကြော်တံများညင်သက်သွားပြီးလူစု꿰သွားတော့တယ်လူစု꿰သွားမှဖမ်းထားသူများကိုရွှေဘူထောင်ကိုပို့တယ်တဆယ်ထွေတွေရွာသည်ကြီးရွာနယ်မြန်ချင်းဆိုင်စေမြောင်းဝင်းအားယခုရဲခင်အမှတ်နှစ်ဖြစ်ပြုလုပ်ထားခြင်းလေဦးသာတည်သည်ဟုကြညာပြီးသဆိုင်ရာဖွဲ့စည်းစဉ်စဉ်တရားရေးဥပဒေဆရာဝန်စာသုံးလုံးထောက်လှမ်းရေးမားဖားတို့ဟာစေမြောင်းဝင်းတွင်စုံကြီးစစ်စေးရာခုနှစ်လောင်းမြုပ်လန့်ထားတဲ့နေရာကိုဖော်မိ၍ပြန်ဖုံးပြီးမှလေးလောင်းနေရာကိုရှာပြီးပြန်ဖော်စစ်စေးကြကြောင်းသိရှိရသည်ယခုခါစေမြောင်းဝင်းဟောင်းတွင်ရှိရှေးပြေးဖွဲ့အားဖမ်းဆီးချုပ်နှောင်ထားခဲ့သောကိုတော်ဟောင်းအားဖျက်သိမ်းပြီးရဲစခန်းတစ်ခုတည်ဆောက်ထားကြောင်း2003ဇူလိုင်တွင်အပီးတိဆောက်ခဲ့ကြောင်းသိရှိရပါတယ်။ရွာသည်ရွာရဲစခန်းကိုမြေပေးထားပြီးအဆောက်အဦ၅လုံးတွေ့ရှိရတယ်။ရဲစခန်းအဆောက်အဦမှာပေ40 25ဘီကန်ရှိပြီးကြံလေးလုံးမှာဝန်ထမ်းအင်အားဟုယူဆရပြီး
25ပေ25ပေအုပ်ဖနှက်ဖြင့်ဝါထရန်ကသူမိုးဖြစ်ကြောင်းတွေ့ရှိရတယ်ရွာသေးရွာဘက်ချမ်းတွင်လည်းရဲကင်းတစ်ခု5ပေ5ပေရှိပြီးရဲသားနှူးမြဲထိုင်နေပြီးဖြတ်သန်းသွားလာသောကားမှန်သမျှရက်တန်းစစ်စီ၍ဂိတ်ကြီးယူနေသည်ကိုတွေ့ရှိရတယ်ဆိုင်ပြေမှာဒီဘိန်းစားတွင်ရဲသားတူနှင့်ရင်းနေရဲတူတို့မှစကားပြောဆက်တစ်လုံးဆိုင်ငယ်တစ်စီးဖြင့်မကြာခဏလှည့်လေတွာလာလေရှိကြောင်းတွေ့ရှိရတယ်ကြည်ရွာနဲ့ရွာသက်ရွာတို့ရွာနီးချုပ်ဆက်မှရွာသားများပင်မသွားရဲသေးကြောင်းထူရွာနေရွာတို့မျက်နှာစိမ်းများအကြောင်းချက်မခိုင်လုံပဲဝင်ထွက်ခွင့်ပြုကြောင်းကြည်ရွာရဲကဥက္ကဋ္ဌဘေးတွင်ရဲစစ်တောင်းယူဆရသူတို့အနီးကပ်စောင့်ကြလျက်ရှိနေပြီးရွာတွင်ထူးခြားချက်ရှိကအမြန်ဆက်သွယ်နိုင်ရန်ဖုံးတလုံးပေးထားကြောင်းတွေ့ရှိရတယ်မုံရမျိုးကန်တူကမိမိသားပျောက်ဆုံးနေ၍တရက်6လ2003ရနေ့ကလိုက်လံရှာဖွေရာဆိုင်မင်းကြီးရွာဥက္ကဋ္ဌမှာတေဆုံးသူ20လောက်ပဲရှိတယ်ခလေးနဲ့မိမမပါဘူးပြောဆိုကြောင်းသိရှိရတယ်ရွှေဘိုထောင်တို့ရောက်ရှိလာသောဦးကြီးညိုဦးခင်မောင်လွင်ဦးထိုင်မင်းတို့ပြောပြကြရာမိရှုခံရသောကားမှာတစည်းသေးသာဖြစ်ပြီးဒီဘင်းမျိုးနဲ့ဖျားထွက်ကုန်းရွာနေကြံ့ဖို့မောင်မြင့်ပါဦးတိုက်ဆန်းနဲ့ထေးလွင်ပါဦးအောင်တို့ဖွဲ့မှရှို့ခြင်းဖြစ်ကြောင်းကနဘပြာရှွန့်ဖြစ်တုတ်ထားကြောင်းဒိုင်နာမျိုးစားဖြစ်ပြီးရာဇာမင်းကားလိုင်းရွှေဘူမုံရွာပြေးဆွဲမှဖြစ်ပြီးရွှေဘူခါဝတာမှာချောဆွဲထားသောကားဖြစ်ကြောင်းကြည်ရွာမှာအသေးပြောင်းမရှိတော့လေကိုတယောက်နဲ့မောင်တန်းနိုင်တို့နှူးမှာဒဏ်ရာများရရှိသွားကြောင်းရွာသားချို့တင်းဆောင်ထွက်ပြေးနေကြ၍ရွာမှာ6ကက်လျက်ရှိကြောင်းသိရှိရပါတယ်ဟုတ်ကဲ့ပြီးပါပြီခင်ဗျာကုလိုနာစင်အပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးထူးဝင်တင်ရှိပါရခင်ဗျာ